အားလုံးပဲမင်္ဂလာပါရွှေမိတ်တင်မှာကြိုဆိုပါရစေဒီနေ့ဒီဗီဒီယိုလေးမှာတော့နေကိုပို့ပေးရမယ်ဒါရွှေမိတ်တဲ့ UPVC ပြတင်းစကားတွေကိုဒါကျွန်တော် like ရိုက်ပြပေးမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဘယ်နေကိုထိပို့ပေးရမလဲဆိုရင်မုံရွာ homeland ထိပို့ပေးရမယ်ရွှေမိတ်တဲ့ UPVC ပြတင်းစကားတွေဖြစ်ပါတယ်ဒီ homeland ကနေပြီးတော့ကင်းသစစ် UPVC ပြတင်းစကားများစွာကိုမာယူအားပေးတဲ့customer ကြီးကိုလည်းဒီနေ့ကနေကျေးဇူးပြုတင်ကြောင်းပြောချင်ပါတယ်ကျွန်တော်တို့စီယုံကြည်စွာနဲ့သကူတကအဝေးရနေဝယ်ယူအားပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်ပို့ပေးရမယ့်နေရာကအရန်ဝေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပြတင်းတကားတွေကို juicy တေချာစစ်ဆေးပြီးတဲ့အပြင်ကိုဒါလန်ခီးမှာပြတင်းတကားချင်းရိုက်ခတ်မှုမဖြစ်အောင်အထီးကိအနာတရားမဖြစ်အောင်ပြုတ်ထွက်တာတွေအနာစာတွေပါတာမဖြစ်ရလေအောင်လို့ကျွန်တော်တို့ဒီဘက်ကျိုးတွေနဲ့တေချာချီတုပ်ပြီးတော့မှဒါပို့ဆောင်ဖို့အတွက်ကိုပြင်ဆင်နေတာပဲဖြစ်ပါတယ်ကျွန်တော်တို့ပြတင်းတကားတွေကိုရန်ကုန်မြို့တွင်လိုက်လံပို့ဆောင်ပေးရတဲ့အခါမှာတော့အခုလိုမျိုးဘတ်ကျိုးတွေနဲ့ချီတုပ်ပြီးတော့ဒါပို့စရာတော့မလိုဘူးပေါ့နော်နေမျိုးတွေကိုပို့ပေးရတဲ့အခါကျတော့ကျွန်တော်တို့လမ်းမှာတခုခုအသိမ်းဆောင်မခံနိုင်တဲ့အပြင်ကိုအထီးကအရှာနာပျက်စီးကျိုးပြက်မဖြစ်ရလေအောင်လို့အခုလိုမျိုးစေတနာထားဆောင်ရွက်ပေးနေခြင်းဖြစ်ပါတယ်ဗတ်ကျိုးတွေချီတဲ့နေရာမှာလည်းပျက်စီးခြင်းပြုတ်ထွက်ခြင်းရောရွဲခြင်းမဖြစ်ရလေအောင်အခုလိုမျိုးဒေါင်းတွေမှာကတုစကူခံပြီးတသေးတသက်နဲ့ခိုင်ခန့်လှပအောင်တေချာချီတုပ်ထားပါတယ်ဒါကြောင့်မို့နေမအဝယ်ယူအားပေးကြတဲ့မိဟောင်းမိတ်သစ်တွေ online customer တွေအနေနဲ့ကျွန်တော်တို့ရွှေမိတ်သစ်စီကနေပြတင်းတကားတွေဘယ်နှချက်ပဲဝယ်ယခုလိုမျိုးလေးတေချာပို့ဆောင်ပေးတဲ့အတွက်ကြောင့်မို့လို့စိတ်ချယုံကြည်စွာနဲ့ဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်